မင်္ဂလာပါရှင်။နာဒီနေ့မှဆိုလို့ရှိရင်တော့မကြသေးခင်တုန်းကကြီးညာခဲ့တဲ့ Huawei Nova Series တဲ့က Huawei Nova 7i ရဲ့ MOS နဲ့ First Impression Video လေးကိုနာဒီနေ့မှလုပ်ပေးသွားမှာပါ။ဆက်ပြီးကြည့်လိုက်ကြရအောင်။ MOS မလုပ်ခင်မှာပေါ့နော်။စားကြည့်ကြည့်ချင်မြင်ရတာကတော့အခုဒီ Bluecon ပေါ်မှာ Explorit on App Gallery ဆိုတာကိုနာတွေ့ရတယ်။အဲ့ဒါကတော့ Google Play Store Built-in မပါဘူးလို့ကြီးညာထားလို့မျိုးပေါ့။ဒါပေမဲ့ Huawei App Gallery ကနာတို့ Google Play Store နဲ့ App App Store ပြီးလို့ရှိရင်တတိယမြောက်အကြီးဆုံး App Store ဖြစ်လာတော့မှာဆိုတော့ကဲ MOS စားလိုက်ကြရအောင်။MBOUNCE မှာစမြင်ရတာကတော့ Nova 7i ရဲ့ special color ဖြစ်တဲ့ Sakura Pink အရောင်နဲ့ back cover. နောက်မြင်ရတာကတော့ quad camera setup. နောက်ထပ်တွေ့ရတာကတော့ SIM pin ရဲ့ silicone cover ရဲ့ box stand မှာဘာတွေပါသေးလဲဆိုတော့ charger, type C cable, earphone, everything is white ပဲ။ပြီးရင်တော့ power on ကြည့်လိုက်မယ်ဆိုရင်မြင်ရတာကသူ့ရဲ့ punch full view display. ဒီမော်ဒနာ power on ပြီးတွေ့ရတာကတော့ Android 10 base ဖြစ်တဲ့ EMUI 10ဖြစ်ပါတယ်။နောက်ခုဒီဖုန်းကို MOS လုံးနေတဲ့ကနေပြီးတော့ကြည့်နေတာအရင်တလောအထွက်ခဲ့တဲ့ Nova Z SC နဲ့တူနေသလားလို့ပေါ့နော်ထားလိုက်ပါတော့ဒီခုထူးခြားတာရှိလို့ပဲအသစ်ထုတ်တယ်လို့ပြောရမှာပေါ့အာဘာကြီးထူးခြားလဲဆိုတာကတော့နောက်ထပ် full review မှာကြည့်ကြမယ်လေဒီဖုန်းရဲ့ first impression အနေနဲ့ body အနေထားအရောင်ကနေစပြောမယ်ဆိုလို့ရှိရင် Sakura Pink ဆိုပေမဲ့လုံကပန်းရောင် plain ကြီးမဟုတ်ဘဲနဲ့အောက်ဖက်မှာအပြာရောင်နင်းနင်းနဲ့ပန်းရောင်နဲ့အပြာရောင်ဆက်ပြီးတော့အမြင်ဆက်အောင်လုပ်ထားရလို့ပြောရမှာပဲ Huawei ကခုနောက်ပိုင်းထက်တဲ့ဖုန်းကြီးကိုကြည့်ရတာ body color ပိုင်းမှာဆိုလို့ရှိရင်သူက surprise ဖြစ်စရာလေးလုပ်တတ်တာလေးတွေ့ရတယ်အဲ့တော့တခြား color တွေအနေနဲ့ကတော့ midnight black နဲ့ crash green ဆိုပြီးတော့နှစ်အောင်ရှိသေးတယ်ဖုန်းရဲ့ back cover နဲ့ frame ကို plastic သုံးထားရဆိုပေမဲ့လက်ထဲမှာကန်ကြည့်ရတော့ကတော့ပေါ်လဲပေါ်တယ်ပြီးတော့အကြီးကြီးလေးလေးရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ big quality ပိုင်းမှာဆိုလို့ရှိရင်တော့မစိုးဘူးလို့ပြောလို့ရတယ် camera setup ကတော့ quad camera setup ပုံစံကတော့ iPhone 11 Pro ပုံစံလိုမျိုးကင်မရာတွေကနည်းနည်းပြူးနေတယ်လို့ဖြစ်နေတယ်။ကင်မရာဆက်တဲ့ထဲမှာတော့ 48 megapixel main camera တစ်လုံး, 8 megapixel wide angle camera တစ်လုံး, macro နဲ့ portrait တွေ 2 megapixel camera တစ်လုံးစီရထည့်ပေးထားတယ်။အောက်ဖက်မှာဆိုလို့ရှိရင်တော့ USB type C port, microphone, speaker နဲ့ 355mm audio jack, ဘေးဘက်မှာတော့ volume up and down button နဲ့ frame ကိုနည်းနည်းအချိန်လေးလှုပ်ထားပြီးတော့ side mounted fingerprint sensor ကိုထည့်ပေးထားတယ်။ဖုန်း unlock လုပ်ဖို့ဆိုလို့ရှိရင်တော့ဘေးကိုတစ်ချက်နှိပ်လိုက်ရုံပဲ။ display ကတော့ 6.4 inches Full HD LTPS IPS punch hole display တော့သုံးပေးထားတယ်။အာတို့ရိုးရိုး IPS display မဟုတ်ဘဲနဲ့သူက LTPS low temperature polysilicon display ဆိုတော့ပြောမယ်ဆိုလို့ရှိရင်တမန် IPS display တွေထက်ရုပ်ထွက်ကပိုပြီးတော့ကြည်ကြည်လေးလေးရှိတယ်။ပြီးတော့ colorful ဖြစ်တယ်။နောက်ဒီ patch hole display ရဲ့အောက်ဖက်မှာ 16 megapixel selfie camera ကိုတော့ထည့်ပေးထားတယ်။ patch hole camera size က normal size လောက်ပဲ။အရင်ကြီးရဲ့ထဲလည်းမပါဘူး၊သေးလည်းမသေးဘူး။အဲ့တော့နာနာ camera လေးနည်းလောက်စမ်းကြည့်မယ်။ကြည့်ပါကင်မရာကလည်းဒီအသေးစိတ်ကိုတော့ဒါနာက full review ကြလို့ရှင်ထပ်ပြီးပြပြပြမယ်နော် specification ကတော့ SoC ကို high silicon Kirin 8107 nanometer SoC RAM 8K ROM 128GB ကိုသုံးမိထားတယ်ပြေသုံးထားတဲ့ Kirin 810 SoC က step to con 730 tab ပိုကောင်းတယ်လို့ပြောကြတယ်။ RAM က 8GB, EMUI 10 core ကလည်း RAM စားတဲ့အထက်တိတ်မပါဘူးဆိုတော့ multi tasking ဘိုင်းကိုတခြား performance ဘိုင်းနေမှာဆိုလို့ရှင် RAM capacity က AC သုံးလို့ရမယ်လို့ချင်ပါတယ်။ storage အနေနဲ့ကတော့ built in 128GB ကိုထပ်တိုးခြင်းနဲ့ဆိုလို့ရှင်တော့ပုံမှန် micro SD card တော့ထပ်ဆိုင်လို့မရဘူး။ Huawei ကနေပြီးတည်တံ့ထုတ်ထားတဲ့ nano memory card ကို 256GB တိကိုဒီ SIM slot နေရာတစ်ခုမှာထပ်ဆိုင်လို့ရတယ်။ဘက်ထရီကတော့ 4200mAh lithium polymer ဘက်ထရီကိုသုံးထားတာဖြစ်ပြီးတော့အောက်သွင်းမှုအတွက်ဆိုလို့ရှင်တော့ Huawei ရဲ့ 40W super fast charger ကိုသုံးမိထားတယ်။ 4200mAh ဘက်ထရီဆိုတော့ဘက်ထရီ life ကလည်းမဆိုးတော့ဘူးလို့မျှော်လင့်ပါတယ်။အဲ့တော့ first impression အနေနဲ့အားလုံးချုံပြီးပြောမယ်ဆိုလို့ရှင်တော့ design big quality အရ solid ဖြစ်တဲ့ premium sound နဲ့နောက် camera ဘိုင်းမှာဆိုလို့ရှင်တော့ quad camera setup နောက် display ကတော့ full HD punch full view display SoC ဘိုင်းမှာဆိုရင်
Kirin 810 7nm SoC မှာ Brand AK Romandio AK ကို သုံး မိထားတယ် Battery ကတော့ 4200 mAh Battery ကို သုံး မိထားတာ ဆိုတော့ ပြောမယ်ဆိုရင် စိတ်ဝင်စားဖို့ ကောင်းတဲ့ ထဲတော့ ပါပါတယ် ဒီ ဖုန်း က Midrange အနေနဲ့ ကြီးညာထားတဲ့ ဖုန်း လုံး ဆိုတော့ 4000 ကျွဲ 5000 ဝန်းကျင် လောက် နဲ့ ရမယ်ဆိုရင် တော့ မစိုးဘူး လို့ ထင်ပါတယ် အခု ဒီ video လေးက unboxing နဲ့ first impression video လေး ဆိုတော့ price to performance အရာ ကျေနပ်စရာ ရှိရလား သူ့ မှာ ပါတဲ့ features တွေ အနေနဲ့ ရော တကယ်ကြီး အလုပ်လုပ်ရလား ဆိုတာ ကို နောက်ထပ် လာမဲ့ full review ကြားလို့ ရှိရင် တော့ ကြည့်ကြတာပါ เนาะ အဲ့တော့ နောက်ထပ် review တွေ မှာ ပြန်မျှော်တင်ချင်ပါတယ် เนาะ အားလုံးဝတ်တက်တာ